မင်္ဂလာပါခင်ဗျာ ARD ကပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ရေဘေးကယ်ဆယ်ရေးမှာပျောက်နေတဲ့စစ်တပ်ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း Editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းစောမင်္ဂလာပါမင်္ဂလာပါကိုကျော်ခဟုတ်ကဲ့အခုလက်ရှိထိုင်းနဲ့မြန်မာနှစ်နိုင်ငံလုံးကတော့ဒီဗီယက်နမ်နိုင်ငံကိုဝင်ခဲ့တဲ့ဒီယာဂိဆိုင်ကလုန်းမုန်တိုင်းတန်ကိုရိုက်ခတ်မှုကိုခံနေကြရတာပေါ့နော်ဆိုတော့မြန်မာနိုင်ငံမှာတော့ရှမ်းပြည်နယ်ကရင်နီနောက်ပြီးတော့ဒီပဲခူးတိုင်းနဲ့နေပြည်တော်ကောင်စီနဲ့ကရင်ပြည်နယ်တွေမှာဒီမုန်တိုင်းရိုက်ခတ်မှုတန်ကြောင့်ရေကြီးမှုအန္တရာယ်တွေကိုရင်ဆိုင်ကြုံတွေ့နေကြရတာရှိတယ်ပေါ့လေဆိုတော့ဒီပြည်သူလူထုဘေးအန္တရာယ်ကင်းရှင်းရေးလို့မကြာခဏပြောနေတဲ့စစ်ကောင်းဆောင်စစ်တပ်အခုဘယ်ပြောက်နေလဲပေါ့ဒီရေဘေးကယ်ဆယ်ရေးမှာသူတို့မတွေ့ရဘူးဖြစ်နေသူတို့ဘယ်ကိုပြောက်နေလဲပေါ့ဒီကယ်ဆယ်ရေးမှာဆိုတော့ကျွန်တော်တို့ပြောမယ်ဆိုရင်တော့အရင်ဝင်နေလို့ကောင်းပါတယ်ကျွန်တော်တို့ကဒီယာဂိမုန်တိုင်းကိုကျွန်တော်တို့နိုင်ငံတိုက်ရိုက်ခံရတာမဟုတ်တော့ဘူးအဖျားခတ်ခံရတဲ့နိုင်ငံတွေမှာပါပါတယ်အဲ့ဒီမှာထိုင်းနိုင်ငံလည်းပါတယ်မြန်မာပြည်လည်းပါတယ်ပေါ့နော်ဆိုတော့တိုင်းပြည်အစစ်စိတ်မှပြိုကွဲနေတဲ့အချိန်ပြည်ရင်းစစ်ဖြစ်နေတဲ့အချိန်မှာကျွန်တော်ဒီသဘာဝဘေးအန္တရာယ်ကိုခံရတာဖြစ်တယ်အဲ့ဒီအချိန်မှာပဲစစ်ကောင်စီအနေနဲ့ဒါနဲ့ပတ်သက်ပြီးတော့ကြိုတင်ပြင်ဆင်မှုအလုံးအားနေတာကိုကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့ဒီပျက်စီးဆုံးရှုံးမှုရဲ့ data အပြည့်စုံတော့ကျွန်တော်တို့ဒီချိန်ကြီးတော့မသိရသေးဘူးဒါပေမဲ့ကျွန်တော်တို့ကြည့်မယ်ဆိုရင်အခုဓာတ်ပုံတွေကြည့်မယ်ဗီဒီယို image ထွက်လာတာရှိတယ်အဲ့ဒါတွေကိုကြည့်မယ်ဆိုရင်တော့အခုနေပြီးတော့တက်ကုန်းမှာရေရှမ်းတော့မယ်ပေါင်းလောင်းဆယ်ပေါက်တော့မယ်တဲတွေဆယ်တွေကျိုးတော့မယ်ဆိုတော့သတင်းတွေကျွန်တော်တို့ပြန်လာတွေ့ရတယ်အဲ့တော့ကျွန်တော်တို့ကပြည်သူကိုကြိုတင်ကာကွယ်ဖို့ဆိုတဲ့အနေအထားမပြောနိုင်ဘူးအဲ့လားအခုအာနာသိန်းစစ်ကောင်းဆောင်ရဲ့မိသားစုတွေရေဘေးဒုက္ခတွေဖြစ်မလားဆိုတာတော့ကျွန်တော်တို့ပြန်စဉ်းစားရတဲ့အခြေအနေဖြစ်နေတယ်နေပြည်တော်ရဲ့အခြေအနေကိုကြည့်မယ်ဆိုရင်ပေါ့နော်ဆိုတော့ဒီကာကွယ်ဖို့နည်းနည်းဝေးနေတယ်ဆိုတဲ့သဘောအဲ့ဒါကိုကျွန်တော်ပြောချင်တယ်အဲ့တော့တိုင်းပြည်ပြိုလဲပျက်စီးနေတဲ့အချိန်ဖြစ်တယ်ဘာလို့တိုင်းပြည်ပျက်စီးပြိုလဲနေလဲလို့ပြန်ကြည့်မယ်ဆိုရင်လည်း2021အာဏာသိမ်းခဲ့တဲ့အချိန်ကနေစပြီးတော့စစ်ကောင်စီတပ်တွေဘာလုပ်ခဲ့တယ်လဲအထူးသဖြင့်လေတပ်ကဘာလုပ်ခဲ့တယ်လဲအခုကိုကျော်ခမေးသွားတဲ့ဒီမုံတိုင်းလာတဲ့အချိန်မှာရေကြီးနေတဲ့အချိန်မှာမြန်မာစစ်ကောင်စီတပ်တွေဘာလုပ်နေလို့ပြန်ကြည့်မယ်ဆိုရင်မြို့ရွာအနှံ့လိုက်ပြီးတော့မြို့ရွာတွေမှာလိုက်ပြီးဘုံကျဲနေတာကျွန်တော်တို့တွေ့ရတယ်ရှေ့တန်းမှာနေတဲ့ကြီးတက်ကလည်းပိတ်မိနေတာရှိတယ်သူတိုက်ခံနေရတာစစ်စေးကြားထဲမှာစစ်စေးညာပိတ်မိနေတာရှိတယ်ပြီးတော့မကြသေးခင်တပတ်နှစ်ပတ်အတွင်းမှာပဲမြိုင်တို့နမ်ခမ်းတို့နောင်ချိုတို့နထိုးကြီးတို့ရခိုင်ပြည်ရှမ်းပြည်စတဲ့ဒေသတွေမှာအထူးသဖြင့်အရက်သားတွေကို target ထားပြီးပြစ်မှတ်ထားပြီးတော့လေတပ်ကဘုံကျဲတိုက်ခိုက်နေတာတွေ့ရတယ်အဲ့လေတပ်ကရဟန့်ရင်တွေလေမြန်နေရတကယ်လို့များအခုရေကြီးတာဝင်ပြီးကူမယ်ဆိုရင်တမျိုးပေါ့အဲ့လိုမျိုးမျိုးနဲ့ပြည်သူလူထုကိုသူတို့ပြည်သူလူထုကိုပို့ပြီး target ထားပြီးတော့တိုက်နေတာကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့အခုကျွန်တော်ကဏ္ဍတစ်ခုပြမယ်ကိန်းဂဏန်းတစ်ခုပြမယ်ဒါ data ရောမြန်မာထုတ်တဲ့ကိန်းဂဏန်းပေါ့နော်3နှစ်အတွင်းမှာနေတသိန်းကျော်မိရှုဖျက်ဆီးခံခဲ့ရတယ်ဆိုတော့3နှစ်အတွင်းမှာနေမောင်းတသိန်းကျော်မိရှုဖျက်ဆီးခံရတယ်အဲ့မိရှုဖျက်ဆီးတာကဘာတူလဲလို့ပြန်ကြည့်မယ်ဆိုရင်မြန်မာစစ်တပ်ကပဲစစ်ကောင်စီကပဲလုပ်ခဲ့တာကိုကျွန်တော်တွေ့ရတယ်ဟုတ်တယ်မလားဆိုတော့3နှစ်အတွင်းမှာနေပေါင်းတသိန်းကျော်လူပေါင်း1000နဲ့ချီပြီးတော့အသက်ခံခဲ့ရတာကျွန်တော်တို့တွေ့ခဲ့ရတယ်အဲ့ဒါမှ civilian လို့ခေါ်တဲ့ပြည်သူပြည်သားတွေပါတာကိုကျွန်တော်တို့တွေ့ရတယ်ဆိုတဲ့အခါကျအခုချိန်မှာကျွန်တော်တို့ကလာပြီးတော့မြန်မာစစ်တပ်ဘယ်ရောက်နေသလဲမြန်မာစစ်တပ်ကဒီကယ်ဆယ်ရေးတွေမလုပ်နိုင်ဘူးလားဆိုရင်မျိုးတက်လာတာပေါ့နော်မြန်မာစစ်တပ်ကပြည်သူကြားတွေတော့ဝင်လို့မရတာအခြေအနေရောက်နေတာကျွန်တော်တွေ့ရတယ်ဆိုတော့မိကွန်းကအရန်စိန်ကားသွားတော့ပေါ့လက်ရှိအခြေအနေနဲ့ပတ်သက်မိကွန်းစိန်ကားသွားပြီတကယ်တမ်းကတော့ခုနကကောင်စောပြောသလိုပါပဲအရန်ကိုဝမ်းနည်းစရာကောင်းတဲ့အခြေအနေကိုရင်ဆိုင်နေရတယ်လို့ပြောလို့ရတယ်အခုဆိုလို့ရှိရင်ဗီဒီယိုကလစ်တွေတက်လာတာခုနဓာတ်ပုံတွေတက်လာတာတွေကိုကျွန်တော်တို့ကြည့်မယ်ဆိုရင်လူတွေရဲ့တစ်ပင်မော်တွေရောက်နေကြတယ်အိမ်တွေထဲမှာပိတ်မိနေကြတယ်ကုကယ်ရမဲ့အခြေအနေတွေကိုရင်ဆိုင်နေရတယ်ပေါ့တချို့ဆိုလို့ရှိရင်အစောလေးရမှာကျွန်တော်တို့ကြည့်လိုက်ရတဲ့ရုပ်သံမှတ်တမ်းတစ်ခုထဲမှာဆိုမိသားစုကလေး2ယောက်နဲ့ကလေးမေကဒီအိမ်ထဲမှာမျောသွားပြီးတော့
ကုကယ်ရမဲ့တည်ဆုံးသွားတဲ့အခြေအနေပေါ့နော်တည်ဆုံးသွားနိုင်တဲ့အခြေအနေကိုကျွန်တော်မြင်လိုက်ရတော့ကိုဝမ်းနည်းစရာကောင်းပါတယ်နောက်တစ်ခုကကြတော့ခုနကယ်ဆယ်ရေးကိစ္စကိုကြည့်မယ်ဆိုလို့ရှိရင်ဟလာအရင်တော့ဒီဟိုတော်တော်များများနေရာမှာဒီ for show လို့တောင်သူများပြောခံရတဲ့စစ်တပ်အခုကလုံးဝပျောက်နေတယ်နောက်ပြီးတော့ကြီးရည်လေးပျောက်နေတဲ့အပြင်နိုင်ငံမှာအရေးကြီးတဲ့ဟလာကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးစစ်ကောင်စီရဲ့ကယ်ဆယ်ရေးနဲ့ပြန်လည်နေရာချထားရေးလုံးဝပျောက်ချင်းမလားပျောက်နေအခုမြေပြင်မှာမြင်နေရတာဟလာကိုထုကိုထဒီလူမှုကယ်ဆယ်ရေးအဖွဲ့တွေကနေပြီးတော့မနိုင်မနှင်းလိုက်လုပ်ပေးနေရတာကျွန်တော်တို့တွေ့ရတယ်နောက်တစ်ခုကမိသက်အနှဲငယ်ကိုကျွန်တော်တို့တွေ့ရတယ်စစ်တပ်တော့တွေ့တယ်ဒီမနေ့မှာပဲတွေ့လိုက်တယ်ဒါကဘယ်မှာလဲဆိုနေပြည်တော်ထဲမှာပဲနေပြည်တော်ကလည်းအခုရင်းနှစ်နေတဲ့တန်ကိုကြုံနေရတာပေါ့ဆိုတော့အဲ့မှာပဲသူတို့နည်းနည်းပပထွက်တာပဲရှိရတယ်နိုင်ငံတော်အဆင့်အနေနဲ့အခုချိန်ထိရှေ့ကိုထွက်လာနိုင်တာကိုကျွန်တော်တို့မတွေ့ရသေးဘူးပေါ့နော်ဒီထဲမှာပြည်သူတွေကကိုယ့်အခြေအနေကိုဖြည့်ရှင်းနေတာရေကျသွားပါစေပဲဆူတောင်းနေရတဲ့ဘဝဒီလိုမျိုးကြုံနေရတာပေါ့နော်ဥပမာတာချီလိတ်မြို့ဆိုလို့ရှိရင်လည်းဟာဒီရေပြင်ကြီးထဲမှာရောက်နေတာတွေ့ရတယ်တော်တော်ကိုအခြေအနေဆူဆူလို့ပြောလို့ရတာပေါ့ဟုတ်ကဲ့ကျွန်တော်ပြောချင်တာဟိုကျွန်တော်တို့ Nagis ပေါ့2008 Nagis မုံနိုင် Nagis မုံနိုင်ကမြန်မာပြည်ကိုတိုက်လာတာပေါ့တိုက်လာတဲ့အချိန်မှာလူပေါင်းသိန်းကျော် AI တိုင်းမှာလူပေါင်းသိန်းကျော်ကျွန်တော်သိခဲ့တဲ့ကိစ္စသိဆုံးခဲ့ရတဲ့ကိစ္စပေါ့နော်အဲ့ဒီကိစ္စမှာမြန်မာစစ်တပ်ကဒီကိစ္စနဲ့ပတ်သက်ပြီး capacity မှမရှိဘူးဒါကိုသူဖြည့်ရှင်းနိုင်မဲ့စွမ်းအားလည်းမရှိစွမ်းရည်လည်းမရှိပါဘူးဆိုတဲ့အခါကျတော့နိုင်ငံတကာဝင်ပြီးကူညီပေးရတဲ့အဆင့်ရှိခဲ့ပါတယ်အဲ့ဒီအချိန်အရင်နောက်ကျခဲ့တာကိုကျွန်တော်တွေ့ရတယ်မြန်မာနိုင်ငံမှာဒီလိုမျိုး natural disaster လို့ခေါ်တဲ့တဘာဝဘေးအန္တရာယ်တွေနှစ်စဉ်ကျွန်တော်တို့ကြုံခဲ့တာဖြစ်တယ်ရှမ်းပြည်မှာရှိတယ်ရခိုင်ပြည်နယ်မှာကြုံရတယ်အလယ်ပိုင်းမှာကျွန်တော်တို့ကြုံရတယ်ကရင်ပြည်နယ်မှာကြုံရတယ်ဒါပေမဲ့အဲ့ဒါတွေကိုကြုံတဲ့အခါတိုင်းမှာအစဉ်ဆက်အစိုးရအများစုကတော့အစဉ်ဆက်အစိုးရတွေကနေပြီးတော့မြန်မာစစ်တပ်ပါဝင်ပြင်ဆင်မှုအားနည်းခဲ့တာကိုတွေ့ရတယ်ကျွန်တော်တို့နော်ဘေးပတ်ဝန်းကျင်နိုင်ငံတွေနဲ့ရှင်းမယ်ဆိုရင်တော့မှကျွန်တော်တို့ကအများကြီးကွာတာကိုကျွန်တော်တွေ့ရတယ်အခုကျွန်တော်တို့ဒီဘောဘေးရနေကိုပြောနေမှာကျွန်တော်ကောင်းတဲ့ဝင်လာတာတခုရှိတယ်ဘာလဲဆို COVID-19 ကျွန်တော်တို့2021အာဏာသိမ်းပြီးနောက်ပိုင်းမှာ2022မှာကျွန်တော်တို့ဘာတွေ့ရလဲဆို COVID ကဒုတိယလိုင်းတတိယလိုင်းဝင်လာတဲ့အချိန်မှာမြန်မာအာဏာသိမ်းထားတဲ့မြန်မာစစ်တပ်ကပြည်သူလူထုအတွက်အောက်ဆီဂျင်တောင်မှဖန်တီးပေးလို့မရဘူးဒါကြောင့်ဘေးပတ်ဝန်းကျင်နိုင်ငံတွေနဲ့ရှင်တဲ့အခါမှာဆိုရင်လည်းဟလာဒီလမ်းပေါ်မှာပဲလဲပြီးတော့ဆုံးပွဲကိုလန်ခဲ့ရတဲ့သူတွေမဆုံးရှုံးတဲ့အသက်တွေဆုံးရှုံးသွားအဲ့ဒါတွေအကုန်လုံးနောက်ဆုံးပိတ်တကြိုဇက်ကိုပို့ခိုင်းတယ်တကြိုတယ်ဆိုတော့တကယ်ကြတော့မြန်မာစစ်တပ်ကဒီနေ့ပြန်ကြည့်မယ်ဆိုနိုင်ငံတော်လုံခြုံရေးတပ်ဘယ်လိုလုပ်ရမလဲဆိုတော့ဆောင်းပါးတွေအခု3-5ရက်ကျွန်တော်ရေးတာကျွန်တော်ဖတ်ရတယ်တွေ့ရတယ်မြန်မာအလင်းတို့ကျေးမုံတို့မှာဒါပေမဲ့နိုင်ငံတော်လုံခြုံရေးအဆင့်မျိုးနဲ့မြန်မာပြည်သူလူထုကိုဘယ်လိုကာဝေးရမလဲဘယ်လိုကူညီဆောင်ရှောက်ရမလဲဆိုတော့အသိစိတ်ဓာတ်စေတနာတော်မပါတာကျွန်တော်တွေ့ရတာဖြစ်ပါတယ်ကွန်ဆိုခုနပြောတဲ့2008ကိုဟိုအခြေအနေကိုပြောလို့ပါနာဂစ်ဆိုလို့ရှိရင်မြန်မာပြည်ကိုဓာတ်ရိုက်ဝင်လာခဲ့တဲ့အခြေအနေလို့ပြောလို့ရတယ်ဆိုတော့အခုရိုက်ခတ်တဲ့ဟာတော့မကယ်နိုင်ခဲ့ဘူးနာဂစ်တုံးကလည်းသူဘာလုပ်နေလဲဆိုလို့ရှိရင်ဒီအာနာတီမြဲရေးကိစ္စကိုပဲသူလုပ်နေခဲ့တာပဲအခုလည်းအခုလက်ရှိအချိန်မှာဆိုလို့ရှိရင်လည်းဒီစစ်ရေးဟိုကျယ်ပြန့်နေတဲ့ကာလမှာသူကာကွယ်ဖို့လုပ်နေလို့မအားဘူးဆိုတဲ့အခြေအနေဒါကသူနှစ်ခုလုံးပြန်ကြည့်မယ်ဆိုရင်သူအာနာတီမြဲရေးနဲ့အာနာမြဲရေးကိုပဲလုံးပန်းနေတာပြည်သူဘက်ကိုမလှည့်နိုင်ဘူးဆိုတဲ့ message ကိုသွားတွေ့ရတာပေါ့လေနော်အဲ့လိုသွားတွေ့ရတယ်အဲ့တော့ပြည်တွင်းအဲ့တော့ဒီယာဂီဒန်ကိုပဲဘေးအဖျားခတ်တာခံရတဲ့နိုင်ငံတွေရဲ့အခြေအနေကိုဆိုမယ်ဆိုရင်ထိုင်းနိုင်ငံအခြေအနေကြတော့ဘယ်လိုပြောမလဲကျွန်တော်လည်းအဲ့ဒါကိုပြောခြင်းတယ်ပေါ့နော်အခုကဘာလို့လဲဆိုတော့ထိုင်းနဲ့မြန်မာနဲ့ကနှစ်နိုင်ငံဒီရိုက်ခတ်ခံရတာချင်းတူတယ်ဒါပေမဲ့မြေပြင်မှာကယ်ဆယ်ရေးလှုပ်ဆောင်နေတဲ့ဟာအရင်ကွာနေတာကိုကျွန်တော်တွေ့ရတယ်။ဘာကြောင့်လဲဆိုတော့ဒီကိစ္စစဖြစ်တဲ့အချိန်မှာတည်းကထိုင်းရဲ့တော်ဝင်တက်ကဟုတ်လားတော်ဝင်တက်ကနေပြီးတော့ကြီးရေလေနောက်ပြီးတော့ကယ်ဆယ်ရေးတက်တွေဟုတ်လားရဲတက်ဖွဲ့ရအစားပါအခုကအကြီးကျယ်သူတို့မြေပြင်ကယ်ဆယ်ရေးကိုလုပ်နေကြတာကျွန်တော်တွေ့ရတယ်အခုဆိုရင်လေတက်ကဆိုလို့ရှိရင်သူတို့လူထုကိုဒီမစိုးရင်အောင်ပေါ့နော်သူတို့ဒီလင်းကြီးစားကြီးပြန်လာပြီပေါ့လင်းကြီးAMIလင်းကြီးပြန်လာပြီမင်းတို့စိတ်မပူနဲ့မင်းတို့တွေကိုတယောက်တည်းမထားခဲ့ဘူးမင်းတို့တွေဘယ်သူမှမထားခဲ့ငါတို့အကုန်ကူညီမယ်စိတ်မပူပါနဲ့ဆိုတဲ့ message ကိုပေးတယ်ပြီးတော့ဒီရေကြီးနေတဲ့နေရာတွေကိုကင်းတော့လင်းနေနဲ့ဝဲတယ်ပြီးရင်ကယ်ဆယ်ရေးလင်းတွေက
လိုက်တယ်နောက်ပြီးတော့ရိတ်ခါပို့တယ်လင်းနေ ထိုင်းမြန်မာနယ်စပ်မှာထိုင်းမြန်မာနယ်စပ်မြောက်ပိုင်းမှာဖြစ်နေတဲ့အခြေအနေတွေပေါ့ဟုတ်တယ်ဟိုဘက်မှာဆိုလို့ရှိရင် ချင်းရိုင်းဒေတာ ချင်းရိုင်းခံပေါ့ထိုင်းနိုင်ငံမြောက်ပိုင်းမှာဟိုဘက်မှာဆိုလို့ရှိရင်မြန်မာနိုင်ငံဘက်မှာတာချီလိတ်ဒီဘက်မှာဆိုလို့ရှိရင်မဲဆိုင်နှစ်ခုလုံးကရေနစ်နေတာချင်းတူတယ်တူတာတောင်မှပဲဒီဘက်မှာကယ်ဆယ်ရေးကစိုးရင်စရာမရှိတဲ့အခြေအနေကိုတွေ့ရပြီးတော့မြန်မာဘက်မှာကယ်သူမဲ့နေတဲ့အခြေအနေကိုကျွန်တော်တို့မြင်ရတာပေါ့တော်တော်လေးလေးစိတ်မကောင်းစရာဖြစ်တယ်ဒီဘက်တက်ခရိုင်မှာဆိုလို့ရှိရင်ဟာမဲဆောက်မြို့နဲ့မြောက်ရီမဲဆောက်မြို့မှာထိုင်းစစ်တပ်ကနေဆက်ဒီတောင်းရင်မြစ်ကန်တစ်လျှောက်ရေကြီးတဲ့နေရာတွေမှာအကြီးကျယ်ကယ်ဆယ်ရေးတွေလုပ်တယ်ရေပြန်ကျရင်တန်ရှင်းရေးတွေလုပ်တယ်မြန်မာဘက်မှာကကိုထူကိုထပဲဘယ်သူမှလာမကူနိုင်တဲ့အခြေအနေကိုကျွန်တော်တို့တွေ့ရတာပေါ့နော်အင်မတန်ဝမ်းနည်းစရာကောင်းတဲ့မြင်ကွင်းတွေလို့ပြောလို့ရတာပေါ့နော်ကျွန်တော်ပြောနေတဲ့မှာဒီအကြောင်းကျွန်တော်တွေးမိတယ်ဒီ recording လုပ်ခင်ကာလမှာလည်းဒီ footage တွေ image တွေကျွန်တော်တို့ကြည့်ရတယ်ပေါ့နော်လူအသေးပြတ်ကတော့နေတာကျွန်တော်တွေ့ရတယ်ဒါပေမဲ့ဆုံးရှုံးမှုတွေများတယ်ဟလာတရားတွေကလည်းဒီကလို့ဒီလိုတဘာဘေးအညာတွေလာပြီးဆိုရင်မြန်မာနိုင်ငံမှာအရင်ကစစ်တပ်ကိုယ်တိုင်ကအရင်စစ်ဆွဲလက်ထက်ကလေးကဥပိ္ပခပြုခဲ့တဲ့သူတို့ကိုယ်တိုင်ဖျက်ဆီးခဲ့တဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းမှုကိစ္စတွေပေါ့ဒါအခုမြစ်တွေတိမ်ခေါ်တဲ့ကိစ္စတွေအနှုံးမြေတွေများလာတဲ့ကိစ္စတွေအဲ့ဒီဟာတွေရဲ့ဒဏ်တွေကိုလည်းအခုဒီလိုမျိုးဖြစ်တဲ့အခါမှာသူတို့ပို့ပြီးတော့ကြုံတွေ့ခံစားရတယ်ဆိုတာကိုကျွန်တော်တွေ့ရတာပေါ့နော်ဆိုတော့ကယ်ဆယ်ကူညီကယ်ဆယ်ကိစ္စမှာနိုင်ငံတော်အဆင့်မပြောနဲ့ဒီရက်ရွာမြို့နယ်အဆင့်တော့မှထွက်ပြီးတော့မကူနေတာတွေ့ရတယ်အချက်တွေကအများကြီးရှိတာပေါ့နော်ဒီနေ့ဒီချိန်မှာစစ်တပ်ကိုလူလူရဲ့မုံတီးမှုအင်အားနဲ့ရှိနေတဲ့အချိန်ဖြစ်တယ်စစ်တပ်ကလည်းလူတော်တွေကိုမထွက်ရတဲ့အချိန်ဖြစ်တယ်ဒီချိန်ထဲမှာပဲမြန်မာစစ်တပ်ကဟာလာသူ့ကိုတိုက်ခတ်နေတဲ့တော်လိုင်းရေးအုပ်စုတွေတိုင်းဒေသလက်နက်ကန်အုပ်စုတွေရဲ့ဒဏ်ကိုလည်းအကြီးကျယ်ခံနေရတဲ့ကာလတစ်ခုလည်းဖြစ်တယ်သူကသူ့ရဲ့အင်အားကိုထုတ်သုံးပြီးတော့ပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်ကိုအခုရေဘေးမုန်တိုင်းတန်းနဲ့ကာကွယ်ဖို့တော့သူ့မှာအားမရှိဘူးဆိုတော့သူလက်တွေ့ရတာပေါ့အဲ့ဒါကိုကျွန်တော်တို့တွေ့ရတာပေါ့နော်ဒီချိန်မှာမှတစ်ခါတက်ပြီးတော့အခုလိုရေကြီးတဲ့အတွက်ကြောင့် ceasefire လုပ်ကြပါလို့ပြောတဲ့သူတွေလည်းရှိတယ်ဆိုတော့ကျွန်တော်တို့ကဒါရည်စရာလို့ပဲမြင်တယ်ဒီ ceasefire လို့မပြောခင်အချိန်မှာလွန်ခဲ့တဲ့တစ်ပတ်နှစ်ပတ်ကမြန်မာစစ်ကောင်စီကနေအားလုံးအကြမ်းဖက်အဖွဲ့တွေလို့အခုအကြမ်းဖက်အဖွဲ့တွေလို့ကြေညာခဲ့ပြီးသားဖြစ်နေတယ်ဆိုတော့ဘယ်သူ့ကိုသွားပြီး ceasefire လုပ်ပြီးဘာကိုကူညီကြမှာလဲဆိုတာလည်းမေးခွန်းထုတ်စရာဖြစ်နေဟုတ်တယ်မလားဟုတ်ကဲ့ဆိုတော့ခုနကွန်တော်ပြောလို့ပါဒီဘုံဘာလို့နေလဲဘုံလိုက်ကျဲနေဆိုတော့ဘုံဘာကြောင့်ကျဲတာလဲပေါ့နော်ခုနပြောခဲ့တဲ့နေရာတွေပေါ့လက်လွတ်ဆုံးရှုံးခဲ့ရတဲ့နေရာတွေကိုဘုံလိုက်ကျဲတယ်ဆိုတော့ဘာကြောင့်ဘုံလိုက်ကျဲနေရလဲဘာလို့လဲဆိုတော့အခုဘုံကျဲတဲ့နေရာတွေကဘုံကျဲပြီးတော့ရောပြန်ပြီးထိန်းချုပ်နိုင်တဲ့နေရာတွေမဟုတ်ဘာလို့လဲဆိုစစ်တပ်ကပြင်းဦးလွင်ကိုကြော်ပြီးတော့ဒီမြေပြင်တက်တွေကတက်သွားလို့မရဘူးတဲ့အခြေအနေပေါ့မကြိုက်ခိုင်းပြည်နယ်မှာဆိုလို့ရှိရင်လည်းဒီတိုင်းပဲဘာဖြစ်လို့ဒီနေရာတွေကိုကျဲနေရလဲဆိုတာဟိုစဉ်းစားဖို့အဖြေရဖို့ခက်နေတဲ့အခြေအနေပေါ့ကွန်တော်ဒီပေါ်မှာဘယ်လိုသုံးသပ်မိလဲဆိုတော့ကိုကျော်ကပြောတဲ့အချိန်မှာဘာလို့နေလဲဘုံကျဲနေတယ်ဆိုတဲ့စကားတော်ထွက်လာတယ်ကျွန်တော်ဘာလို့နေလဲဘုံကျဲနေတယ်ဖြစ်နေရေတပ်နဲ့လေတပ်ကသမောတွေလေမြန်ညက်လာပြီးကူမယ်ဆိုရင်အသွင်တစ်မျိုးဖြစ်မှာပေါ့နော်ပြည်သူတွေရဲ့ရင်ထဲမှာအသွင်တစ်မျိုးဖြစ်သွားနိုင်တာပေါ့ပြောမယ်ဆိုရင်ပေါ့အခုလွန်ခဲ့တဲ့၄-၅ ဆယ်နှစ်အတွင်းမှာမြန်မာစစ်တပ်ကနေပြီးတော့ရေတပ်ကနေပြီးလေတပ်ကနေပြီးတော့သတင်းစာတွေဖတ်ကြည့်မယ်ဆိုရင်တချို့ရဟတ်ယာဉ်တွေသင်္ဘောတွေဝဲခဲ့တာရှိတယ်ဗုဒ္ဓမစစ်သင်္ဘောဆိုရင်လည်းဒါအထူးသဖြင့်အရေးပေါ်ကူညီဖို့ဒီလိုမျိုးအခြေအနေကြုံတွေ့တဲ့အခါမှာကူညီဖို့ဆိုပြီးတော့လူမှုကယ်ဆယ်ရေးလုပ်ဖို့ဆိုပြီးတော့သူဝယ်ခဲ့တယ်ဆိုပြီးတော့သတင်းစာတွေမှာဖော်ပြထားတာဖြစ်ပါတယ်။ရဟရင်တချို့လည်းပါပါတယ်။ထိုင်းနိုင်ငံလိုပဲခုနကကိုကျော်ကပြောသွားသလိုပဲ။ဒါပေမဲ့တကယ်တော့အဲ့လေမြန်တွေသူတို့ဝယ်တဲ့ဗုဒ္ဓမစစ်သင်္ဘောတွေစစ်စေးုံသင်္ဘောတွေပေါ့နော်။ဒီအားတွေဘယ်ရောက်နေလဲ။ကျွန်တော်မေးခွန်းထုတ်အောင်ပါလား။ပြည်သူလူထုကဒါကိုမေးခွန်းထုတ်ပိုင်ခွင့်အခွင့်အရေးကိုရှိရလို့ကျွန်တော်ပြောချင်တာ။ဒါပေမဲ့ခုနမေးသွားတယ်ဘာလို့ဘုံကျဲနေလဲဆိုတဲ့ကိစ္စပေါ့။ဒီမှာနိုင်ငံရေးကိစ္စလေးတွေပါနေတယ်လို့နိုင်ငံရေးကိစ္စတွေပါလာနေလို့ကျွန်တော်ထင်တယ်။တရုတ်နိုင်ငံသားဝန်ကြီးဝမ်ယီခီးစဉ်ပြီးမှာဟလာစစ်ကောင်စီကောင်းဆောင်ကတောင်ကြီးမြို့မှာပြောခဲ့တာရှိတယ်။တန်ပြန်ထိုးစစ်ဆင်မယ်။နေမြေကိုပြန်သိမ်းမယ်ပြန်ထိန်းချုပ်မယ်ပြန်တိုက်ရမယ်ဆိုတဲ့စကားလုံးကိုသူကပြောခဲ့တယ်။အဲ့နောက်ပိုင်းစပြီးတော့ဘုံကျဲတာတွေကိုကျွန်တော်တို့ဘုံကျဲတိုက်ခိုက်တာတွေကျွန်တော်တို့ပို့တွေ့ရတယ်။အဲ့ဒါတွေကလည်းဒီစီးရေးပြစ်မှတ်မဟုတ်ဘဲနဲ့ပြည်သူလူထုပြစ်မှတ်တွေဖြစ်နေတယ်။အိုးအိမ်တွေကိုတိုက်ခိုက်တာမျိုးတွေခုနဖြစ်နေတယ်။ခုနကျွန်တော်တို့ခုနစောကြီးကပြောခဲ့သလိုပဲ3နှစ်အတွင်းမှာနေမောင်း3သိန်းကျော်ဘယ်သူမီးရှို့ခဲ့တယ်လဲစစ်ကောင်စီကမီးရှို့ခဲ့တာဖြစ်တယ်အတိုက်ခိုင်မီးရှို့ခဲ့တာမဟုတ်တော်လိုင်းတက်တဲ့မီးရှို့ခဲ့တာမဟုတ်နော်မုံတိုင်းကြောင့်ပြက်စီးခဲ့တာမဟုတ်စစ်ကောင်စီကမီးရှို့ခဲ့တဲ့ဟာဖြစ်တယ်ဆိုတာကျွန်တော်မမေ့ဖို့လိုတာပေါ့နော်ပြန်ကောက်မယ်ဆိုရင်တော့စကားလွှဲသားမှာဆိုပြန်ကောက်မယ်ဆိုရင်တော့ဒီတရုတ်နိုင်ငံသားဝင်ကြီးရဲ့ခီးစဉ်ပြီးမှာထွက်လာတဲ့သတင်းတွေကတော့
အတိုးမဲ့ချီးငွေတွေပေးခဲ့တယ်evidence တက်သေးရကြည့်မယ်ဆိုရင်ဘဟိုဘဏ်ငွေတွေပို့ထုတ်ကြည့်လာတာကျွန်တော်တွေ့ရတယ်ဟလာတရုတ်ကမြန်မာစစ်ကောင်စီနိုင်ငံရေးရပို့ backing ပေးမယ်ပို့ပြီး support လုပ်မယ်ဆိုတော့ကူညီထောက်ပံ့မယ်ဆိုတော့စကားတွေပို့ပြီးတော့ထွက်လာတယ်အဲ့ဒီအချိန်မှာစစ်ကောင်စီကနေပြီးတော့ပြည်သူလူထုကိုပုံကျဲအားတက်လာပြီးတော့ပြည်သူကိုပို့ပြီးတော့ပုံကျဲလာတော့ဒီသူတို့ကိုစန့်ကျင်တဲ့သူတွေရှိတဲ့နေရာအုပ်စုတွေမှာတပ်ပြစ်မှတ်တစ်ခုလည်းမဟုတ်ဘဲနဲ့စေးပြစ်မှတ်တစ်ခုမဟုတ်တော့ဘဲနဲ့ပြည်သူလူထုကချင်းချောက်ပြီးပို့ပြီးတော့တတ်ဖို့သူတို့လောက်လာတာကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့အဲ့လိုလေတက်ကိုတုံးတဲ့အခါမှာလည်းကျွန်တော်အဓိကတွေ့ရတာတော့တရုတ်လေမြန်နေနဲ့ရုရှားလေမြန်နေနဲ့တုံးပြီးတော့ပဲပြည်သူလူထုကိုအကြမ်းဖက်နှိပ်စက်တာကိုကျွန်တော်တွေ့ရတယ်ဒါပေမဲ့ခုနကကိုကျော်ကပထမဆုံးတည့်သွားတဲ့မိကုန်းထဲမှာပါလို့ပဲမြန်မာစစ်တပ်ဘယ်ရောက်နေတယ်လဲဆိုတဲ့ကိစ္စပါအခုရေးကြည့်နေတဲ့အချိန်အဲ့ဒါအဲ့ထက်မှဖြေပါလို့ကျွန်တော်ထင်တာဟုတ်ကဲ့ကောင်းဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါ